ပြင်းရင်လုံးတဲ့အတွက်ကြောင့်စူးကြုံအတွင်အပြည့်ခံရတဲ့ဘဝမှာကြိုးစားသဖြင့်မင်းစရာဖြစ်လာသောရှင်နာကိတမတိသတင်းသုံးရာစူးတင်းပြည့်ချောင်းစူးတင်းပြည့်ချောင်းဆိုတဲ့နာမည်လေးကထူးခြားတယ်နော်ကျောင်းသားရဲ့နာမည်ကထူးခြားတယ်လို့ကျောင်းသားရဲ့အထုပ်ပတိကလည်းစံပြပါတယ်ကျောင်းတိုင်းကျောင်းကိုမပြောခင်မှာတီနီယာကိုအရေးညွှန်ပေးပါစီစူးတင်းပြည့်ချောင်းဟာမန္တလေးတိုင်းဒေသကြီးတတဦးမြို့ရဲ့တောင်ပတ်အချံပင်ရမြို့ဟောင်းမှာရှိပါတယ်ပင်ရရွှေစည်းကုံစီရီရဲ့တောင်မတ်ရက်မှာရှိတာမို့ရှာရလွယ်မှာပါပင်ရကေငါးစီရှင်ကျော်စွာရဲ့တားတော့ကျော်စွာငယ်မင်းလက်ထက်မှာစာလုံးရမှာကိုအင်မတန်ပြင်းကြီးတဲ့ကျောင်းသားလေးတယောက်ရှိပါတယ်ကျောင်းသားလေးရဲ့ဇာတိကသခိုင်းမျိုးရဲ့မြောက်ဘက်သာစီရွာပါစာမလုပ်ချင်တဲ့ကျောင်းသားလေးဟာမကြခနာဆိုသလိုကျောင်းမြေးလေးရှိပါတယ်ဘာခင်ဖြစ်သူအသေးကြီးကဘလောက်ပင်ဆုံးမစီကမို့အမှတ်မရှိဘူးလေတနေ့တော့ဘာခင်ဖြစ်သူဟာသားပြည့်သူကိုနောင်နာရစိန်တော်ကစူးကြောင်အတွင်ထားကအပြစ်ပေးပါရီဓမ္မီထားရကလွတ်သွားတဲ့အခါကျောင်းသားလေးကအင်ကုန်မပြန်တော့ဘဲဖုန်ကြီးကျောင်းကိုပြောင်းနေပါရီအချိန်ကြာလာသည်နှင့်အမျှကျောင်းနေပြောင်းလာပြီးစာသင်မှုအတွက်ဆရာထက်တန်လာရီနောက်တော့ကျောင်းသားလေးဟာသင်ငန်းစီပြီးတာမဏိဝိတ်ကလော့ကင်လော့ကုတ်ဒရာစာပေတွေကိုအပတ်တကုတ်စီမှုလေးလာပါတော့တယ်ရှင်နာကိတမတိဟာကျွာကျောင်းမှာပညာစီမှုရှာလာကိုအားမရတဲ့အတွက်ကြောင့်စကားကြောင့်မှမှတရေတုံနဲ့ရှင်သူဓမ္မမဟာတာမိမထေထံမှပညာသင်ယူလိုတဲ့အတွက်ပကံမြုပ်ကိုကြွသွားပါရယ်ရှင်နာကိတမထေကစာပေကျမ်းခန်ဤကိုလုံလပြည့်နဲ့သင်ယူယူတဲ့အတွက်ကြောင့်ကျမ်းခန်အရာမှာနှံ့ဆက်တဲ့မထေတပါအဖြစ်ဂုံတရင်ကြော်ကြောင်လာပါရယ်မထေရဲ့ဂုံတရင်ဟာတာစီရွာမှာကျန်ခဲ့တဲ့ဖခင်အသေးကြီးရဲ့နာတိပေါရပါရယ်အသေးကြီးဟာမထေရဲ့အထုပ်ပတိကိုကြားသိရတဲ့အခါမိမိရဲ့သားဖြစ်မယ့်အထင်နဲ့ပကံမြုပ်ကိုလိုက်လာပါတယ်။တာမန်တီးတဲ့အခါဝကြီးဝင့်ငယ်ပြုစုဆောက်ရှောက်လိုတဲ့အတွက်ကြောင့်ကပိယအဖြစ်မထေပါမနေထိုင်ပါတယ်။ရှင်နာကိတမထေရဲ့ပညာစီးပွားမှုအတိုင်းစားကျင်းတဲ့ချိန်ရောက်တဲ့အခါမှာဖခင်ဖြစ်သူဟာရဟန်းတော်ကိုမိခင်ဖြစ်သူထံကြွားရောက်ချင်းမြှင့်မှုအတွက်ရှောက်ထားတောင်းပန်ပါတယ်။ရဟန်းတော်ကလက်ခံတဲ့အတွက်ကြောင့်ပကံမြုပ်မှတာစီရွာကိုကြွရင်းပင်းရရွှေမြို့တော်ကိုရောက်လာပါတယ်။ခရီးတစ်ထောက်နားခိုရန်ကျောင်းတိုက်ကိုရှာတဲ့အခါမြို့သူမြို့သားတွေကပင်ရမင်းဆောက်လုပ်ထားတဲ့ကျောင်းတော်ကြီးတစ်ဆောင်မှာသတင်းသုံးမဲ့ရန်တော်မရှိသေးကြောင်းမင်းကြီးဟာသီလဝံ၊ဂုဏဝံ၊အကျင့်သီလတာမကစာပေကျမ်းငယ်အရာမှာပါနှက်ဆက်ခြင်းတို့နဲ့ပြည့်စုံသောညီတိရဟန်းမဆိုတက်ရောက်သတင်းသုံးနိုင်တယ်လို့ကြော်ညာထားကြောင်းမထေကိုလျှောက်ထားကြပါရယ်တကားတို့စကားဆုံးတဲ့အခါရှင်နာကိတမထေကဘာခင်အသေးကြီးနဲ့အတူဘရင်ဆောက်လုပ်ထားတဲ့ယတနာအောင်မြေမဟာပုံစံကျော်စွာကျောင်းနိုင်မှာတရောက်တရင်သုံးပါရီကျောင်းတိုင်မှာတရင်သုံးနေတဲ့ရဟန်းရှိကြောင်းမင်းကြီးတို့သိတဲ့အခါမင်းကြီးတံကိုရှောက်တင်ကြပါရီမင်းကြီးကပညာရှိအမတ်ကြီးစတုရင်ကဗလာကိုဆင်လွတ်ပြီးကျောင်းတော်ကိုလှူဒန်းရင်ထိုက်တဲ့ရန်ဟုတ်မဟုတ်ကိုစုံစမ်းစီပါရီရှင်နာကိတမထေဟာအမတ်ကြီးမိသည်များပါဏီအထကထမိဃကျန်းငယ်များတွေကခရခက်စစ်များကိုမတိမ်မဆောင်အဟုတ်မှန်အတိုင်းဖြစ်စားနိုင်ခဲ့ပါရီအမတ်ကြီးကမင်းကြီးကိုဧည့်သည်ရဟန်းတော်မှာတိလဝံဂုဏဝံတို့နဲ့ပြည်စုံကြောင်းလျှောက်တင်ပါရီမင်းကြီးလည်းနှစ်ထောင်ဝန်းမြောက်လှတဲ့အတွက်ကြောင့်ရှင်နာကိတမထေကိုကျောင်းလိုက်ကိုရေးဆက်ချလှူဒန်းတော်ပါရီရဟန်းတော်ရဲ့ဖခင်အသေးကြီးကိုလည်းစုလက်များစွာချီးမြှင့်ပြီးတတိဝေကိုခံယူစေပါရီငယ်ဘဝအထုပ်ပတ်တိကြောင့်စူရင်းပြည့်ဆရာတော်လို့၎င်းပကံကနေကြွချီလာတဲ့အတွက်ကြောင့်ပောက်ကံဆရာတော်လို့၎င်းပင်းရခင်မှာထင်ရှားကြော်ကြပါရီရှင်နာကိတမတိဟာပြည်ရသောကျောင်းသားလေးဘဝမှသည်စာပေကျမ်းငယ်တွေကိုကြိုးစားလေ့လာခဲ့တဲ့အတွက်ကြောင့်ဘရင်ကတော့ကိုးကွယ်ရှာတဲ့မင်းစရာတစ်ပါးဖြစ်လာခဲ့ပါတယ်။မတိရဲ့အကျိုးနဲ့မိဘများကလည်းတသက်တာပတ်လုံးချမ်းချမ်းသာသာနေသွားရှာပါတယ်။အခွင့်အရေးဆိုတာကပြည်ရသူတွေစီဘယ်သောအခါမှရမလာတတ်ပါဘူး။ကြိုးစားခြင်းရဲ့ရလဒ်ကောင်းဟာမိမိအတွက်သာမကပဲမိမိရဲ့မိသားစုဝင်တွေအတွက်ပါရှိနိုင်တယ်ဆိုတဲ့အကြောင်းညဝေတင်ဆက်ပေးလိုက်ရပါတယ်ရှင်။ဟုတ်ကဲ့ပါဒီကနေ့မှာတင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုဝင်းရင်ရှိသားသူကိုလည်းလေးစားစွာနဲ့ credit ပေးပါတယ်ရှင်။နားဆင်အောင်ပြီးခဲ့ကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးထူးပဲတင်ရှိပါတယ်ရှင်။